မြန်မာ့ရပါရှင်နိုင်ငံတကာမြန်မာတင်း PNL ရဲ့ဧပြီလ9ရက်နေ့အတန်လွတ်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့ဒိုင်းသားတိသားတွေထဲကတင်းတွေဒိုင်းသားတွေရဲ့အပန်းနဲ့အမြင့်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိအကင်းတူ6မီတာ19.3မှခွန်သုံးမီကာဟက်စ်မှာဖမ်းယူနှာထောင်နိုင်ပါတယ်ကျမအားမိပါ ဒီနေ့တတင်းတွေထဲမှာတော့ဒီမော့ဆိုကနိုင်ငံဇက်တိုက်တိုက်ပွဲတွေစစ်ကောင်စီတပ်က၁၀ရောက်လောက်တိ송သွားခဲ့ပါတယ်။ရှန်ကရယာနယ်ဇက်ကလူနေအိမ်တွေထဲမှာစစ်ကောင်စီတပ်ကဘုံတွေထောင်သွားခဲ့တယ်လို့အင်းလေး PDF ကပြောပါရယ်။တတင်းတော်တွေထဲမှာတော့ချောင်းဆောင်တဲ့ချန်ကိုဘယ်လိုမျိုးကျင်းပသွားဖို့ရှိပါသလဲ။ elegance ကရေပေါ်တကြံပွဲကိုရောဒေတာခံရတွေကဘလိုဝေးဖန်နေကြပါကြလဲဆိုတာ ਨੇ ရှမ်ပီနဲ့မြောက်ပိုင်း الناਉ ချိုမှာ my nd ရေဘလောက်ထိကြီးနေသလဲဆိုတာတွေကိုတင်ဆက်ပေးသွားမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်သွားမှာပါရှင် greeny b demon ဆိုမြို့နယ်ရှစ်ဘက်ဂျန်တနည်းလာလဲဂျေးရွာရှစ်ဘက်က နယက်တိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကစေဥ်တေဆုံခဲ့ပြီးစစ်ကောင်စီရဲ့လက်နက်ခဲရံတို့ချက်ကိုတင်ဆေးရမိခဲ့တယ်လို့ கிர ီနီမြို့တကာကွယ်ရည်တက် KNDF က AB လား6ရဲ့နေ့မှာထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့ခမရ910တိုက်ရအမှတ်တစိပ်ပါရဲ MA1 တနတ်နဲ့နဲ့ MA3 တနတ်တက်နဲ့ ကြည့ <noise> ်さんဆက်ဆ <noise> က်ခဲ့ရမြေကြောက်တဲ့သုံးဆောင်ပြည်စည်းတချို့တွေကိုဒိန်စီရမြှိခဲ့တယ်လို့ဆိုပါတယ်ရှန်ဂရီနီကရားနယ်ဇက်တျှောက်မှာစစ်ကောင်စီတက်ကအရက်သားတွေရဲ့နေအိမ်ခြံဝင်းတွေအแทမှာတိုက်မိုင်းမြေမြုပ်မိုင်းတွေထောင်ထားခဲ့တယ်လို့အင်းလေး PDF IPDF ကဧပြီလ9ရက်နေ့ကထုတ်ပြန်လိုက်ပါတယ်စစ်တက်ကလွိုက်ကော်ဒီမော့ဆူနဲ့ရှန်ပြီနဲ့မိုးပြဲမြို့နယ်တွေထဲမှာရှိတဲ့နေအိမ်တွေမှာအရက်သားတွေကိုထိခိုက်စေဖို့ရည်ရွယ်ပြီးတော့ တိုက်မိုင်းမြေမြုပ်မိုင်းတွေကိုထောင်ထားခဲ့တာဖြစ်တယ်လို့ IPDF ကပြောပါရယ်။စကိုင်းတိုင်းဒေသကြီးကလေးမြုံကနေတခြားမြို့တွေကိုပြေးဆွဲနေတဲ့ခရီးတဲမော်တော်တင်ရင်လိုင်းတချို့တချံကာလာမှာပြေးဆွဲတာခိတာရက်နာမယ်လို့ကလေးမြုံမော်တော်ယာဉ်များစနစ်တကျပြေးဆွဲရေးကော်မတီမှစာကာကာတာဝန်ရှိတွေကချင်းဝေါမီဒီယာကိုပြောပါရယ်တချံကာလာခရီးတဲတင်မော်တော်ယာဉ်ကြီးတွေပြေးဆွဲမှုရက်နာထားပြီမယ်။ကုံစီစည်းစည်းမှုပြတ်တောက်မှုမရှိစေရအတွက် ကွန်စီရင်ပြေဆွဲမှုပုံမှန်တိုင်းပြေဆွဲမယ်လို့လည်းဆိုပါရဲစကိုင်းနိုင်းဌာနကြီးကနေတခြားမျိုးတွေကိုပြေဆွဲနေတဲ့မော်တော်ယဉ်လိုင်းပေါင်း65လိုင်းရှိတယ်လို့လည်းကလေးမျိုးမော်တော်ယဉ်လိုင်းများစနစ်တကျပြေဆွဲရေးကော်မတီရုံးကနေတည်ရပါရဲရိုက်ကော်မျိုးလင်းဖုန်လေးကျင်းရွာနီးမှာစစ်ကောင်စီကဆန်အပဝင်ကုန်ပစ္စည်းတွေကိုတင်ဆောင်လာတဲ့ကားတချို့ကိုဖမ်းဆီးခဲ့ပြီးတောင်းရအစာမှာပြန်လွတ်ပေးခဲ့တယ်လို့ဖမ်းဆီးခံရတဲ့သူတွေနဲ့ဆွေမျိုးတော်ဆက်သူတွေရဲ့ပြောပြချက်အရတည်ရပါရဲ ပြိခ e ဲတဲ့တပတ်ကလင်းဖုန်လေးကြီးရွာအထက်မှာကားသုံးစီးကိုဖမ်းဆီးသွားခဲ့တာပါလင်းဖုန်လေးကြီးရွာကတော့တိုက်ပွဲတွေမကြာခဏဖြစ်ပွားခဲ့တာကြောင့် လူသွားလူလာနည်းနေပေမဲ့လက်ရှိမှာတော့စစ်ကောင်စီကစစ်ဆေးရေးဂိတ်တွေထားရှိတာမျိုးမရှိပါဘူး။အာဏာသိမ်းပြီးတဲ့နောက်ပိုင်းလွိုက်ကော်မျိုးပေါ်မှာစစ်ကောင်စီကစစ်ဆေးရေးဂိတ်တွေကိုထားရှိပြီးစစ်ဆေးနေတာတွေရှိနေတယ်လို့ရှောင်းတခင်အနေနဲ့လည်းစစ်ဆေးတာတွေရှိပါသေးတယ်။ဒီလိုမျိုးစစ်ဆေးပြီးတော့မတင်ထားတဲ့သူတွေကိုဖမ်းဆီးပြီးထောင်ချတဲ့အထိလုပ်လေရှိတယ်လို့လေဒေသခံတွေကပြောပါတယ်ရှင်။ နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် အခုဆက်ပြီးတင်ဆက်ရတော့ဒီတင်ဆက်ပေးသွားမှာမကြာခင်ရောက်လာတော့မယ့်ကြံကာလမှနှစ်စင်ကျင်းပမည်ဖြစ်တဲ့ချောင်းဆောင်မျိုးနယ်ရဲ့ရက်ရွှေဖျားပွဲတော်ကိုအစင်လာမပြက်အောင်ဒီနှစ်မှလည်းဆက်လက်ထိန်ထိန်ကျင်းပသွားမယ်လို့ဆိုပါတယ်ကြံကိုမဆင်နွှဲကြဖို့နိုင်ငံအနှံ့လုံးဆော်မှုတွေရှိနေချိန်မှာချောင်းဆောင်ကြံကိုဘယ်လိုမျိုးဆင်နွှဲကြမလဲဆိုတာကိုတော့လွတ်လပ်သောမွန်တင်အေဂျင်စီကမိဒီစီယာတင်ဆက်ထားပါရ မစွေရဲအဲဒဲတွေကိုအိမ်တိုင်းမှာအဲ့ခံကျွေးမှုရဲဘလူးကျုံရဲ့ဖယားပွဲတော်တလေးကိုလမက်တကြံရဲ့အသွေးမှာစတင်ကျင်းပသွားဖို့ဇိုးတင်ပြင်စင်နေပြီဖြစ်တယ်လို့ချောင်းစုံမျိုးနဲ့မုသွန်တိဒ္ဒခန်းနိုင်အောင်ကူကူကဆိုပါရဲပလေးပလေးလော်ဂရီစာဟောမှုကလည်းမဟောကမဟောညာကပြင်စင်နေတဲ့တွေကတော့ပြောစရာမရှိလောက်အောင်ပါပဲဒီအိုင်ကဟိုအိုင်ထက်ကောင်းအောင်ဟိုအိုင်ကဒီအိုင်ထက်ကောင်းအောင်စုံစုံလေးလေးတော့ပြင်ဆင်ထားတယ် ကုကရေကအချိုရည်တွေတောက်စီရည်တွေဝေဆုပ်ထားနေပြီးစားသားစီရည်တွေသမင်းဟင်းတွေဆုံစောလေးလေးဖြစ်အောင်ပြင်ဆင်ထားတာကပြောစရာမရှိလောက်အောင်ပါပဲ။ကိုပဲကလာနောက်ပိုင်းပွဲလမ်းသဘင်နဲ့အခမ်းအနားပွဲတွေမပါပဲဒေသခံချင်းတွေကကျင်ပါခဲ့ပြီးဒီနေ့မှတော့ ਨੇ ပေါင်းဆောင်ကမိတ်ဆွေတွေလာရောက်ဖို့မျော်လင့်မိကြောင်းလေသူကဆိုပါတယ်။ အသိမိတ်ဆွေတိုးပွားဖို့နဲ့အမြဲတမ်းမိတ်ဆွေဖြစ်စေဖို့အတွက်ရည်ရွယ်ပြုလုပ်ကြတဲ့ဘလူးဂျုံကချစ်စရာမွန်ရိုးရတလေးဆိုရင်ဒေသခံတွေအားလုံးထိုင်ထိုင်တိုင်တိုင်ပြုလုပ်လာတာကြောင့်ဒီทะเลကပြက်ကွယ်တော့မှာမဟုတ်ဘူးလို့လည်းမူတွင်ဒေသခံနိုင်ညီညီလွင်ကဆိုပါတယ်ကျွန်တော်တို့ရဲ့ဘလူးဂျုံဖျားပွားတလေးကပြက်ကွယ်ဖို့တော့မရှိပါဘူး အကိ <icana> ုကြီးဖျားဘွယ်ကျိမာရရွာကဘူလို့တောင်းများလာတယ်တချို့ရောချင်းဤတဲ့ရွာကတော့ပေါင်းလောက်ကြတဲ့သူတွေလည်းကျွန်တော်တို့ငငယ်တောင်းကနေဖြစ်ရင်များလာတယ်ဒလေကောင်တစ်ခုလည်းဖြစ်တော့အချင်းချင်းတွဲဆောင်ကြမယ်တွေ့တော့ညီအကိုဖြစ်ကြတယ်ရှိသေးတယ်ဖူးစားဆောင်ကြတယ်ရှိတယ်ဗောလေအဲကြောင့်မနယ်ကမနယ်လေးစើញကောစើញကောတော့တော်ဟပူဖွေးရင်တော့တော့မစားหายနော ပြာပူရောရက်တွေမှာဆိုရင်သူချ ాము အနေနဲ့ရိုးရာလက်ဖွဲ့ပြိုင်ပွဲနဲ့တခြားအကစားပြိုင်ပွဲတွေကိုထပ်သွင်းပြုလုပ်လို့ရှိပြီးကမာမိုးကျေရောကမုံညိုရလှည့်ရင်ချမှုအလှပြိုင်ပွဲကလည်းထင်းရှားတဲ့ပြိုင်ပွဲတစ်ခုဖြစ်ပါ နောက်ပြင်အဲ့ခံကျူးမှုရမှာလဲအိမ်တိုင်းသမီးຫມုပ်ပေတရီစာနဲ့စားတောက်ဖွဲရမျိုးစုံကိုကိုကိုနီကိုဟန်နဲ့အဲ့ခံကျူးမှုလျရာရှိပါတယ်ဘလူဂျွန်ချောင်းဆောင်ဖရာပွဲကိုနှစ်ဆင်းတကြအကျိုးနေ့ကနေနှစ်ဆန်းဆယ်ရည်နှစ်ထိကျင်းပလျရာရှိပြီးရခိုင်က64ရွာဖရာပွဲလိုလဲခေါ်ဆိုကြပါ လုံးခတဲ့နှစ်ပေါင်း200ကျော်လောက်ကမိုလ်လူမျိုးတွေစစ်ရှုံးပြီးထွက်ပြေးရချိန်မှာမိသားစုဆွေမျိုးသားချင်းတွေတကွဲတပြားဖြစ်နေတာကြောင်ပြည်လဲစုံစည်းစေဖို့ဖျားပွက်တော်နဲ့အဲ့ခံကျူးမိတဲ့အစီစဉ်တွေစတင်လှောက်ဆောင်လာခဲ့ကြတယ်လို့လည်းဒေသခံတွေထဲမှာသိရပါတယ်ရှင် ရှမ်းပြည်နယ်တ <hi> ောင်ပိုင်းညောင်ရွှေမြို့နယ်အင်းလီကံမှာပြုလုပ်တဲ့ရေပေါ်တက္ကန်ပွဲတော်ဟာစစ်ကောင်စီကိုထောက်ခံတဲ့လူ내စုကစီစဉ်ကျင်းပကြတာဖြစ်တယ်လို့ဒေသခံတွေကပြောပါရတယ်။ဒီချောင်းကိုတော့တရင်နဲ့မီတာကွင့်ရဲ့တရင်ဌာနကကိုစော့ပွေရတင်ဆက်ထားပါရတယ်။ရေပေါ်တက္ကန်ပွဲတော်ကိုအင်းလင်းဒေသနန်းပံမြို့ရဲ့ရေပြင်းမော်ရှိခစ်ဆန်းရင်ရေကစားမတ်တဲ့အင်းလီ Culture Heritage Trust Complex မှာ87ရည်နှစ်ကစပြီး76ရည်နှစ်ထိ လေးရကြချင်းမှသွားမှာဖြစ်တယ်လို့ပြောပါတယ် Justice Movement for Community Inle အဖွဲ့စည်းကိုတီထောင်သူဒေါ်ယူလိုက်သင်ကအခုချင်းမှမယ့်ရေပေါ်တချံပွဲတော်ဟာကိုကျိုးစည်းပွားကိုကြီးတဲ့လူနေစုနဲ့စစ်ကောင်စီကပေါင်းပြီးချင်းပါတာဖြစ်တယ်လို့ပြောပါတယ်ဒီကိုကျိုးစည်းပွားကိုပဲကြီးတတ်တဲ့အင်းသားလူမျိုးစုနဲ့ဒီအကြက်ဘက်စအုပ်စုတွေကပေါင်းပြီးတော့မှအဲဒီလူမျိုးပွဲလုပ်တယ်လို့ကျွန်မမြင်တယ်ပေါ့နော်ပြီးလို့ရှိရင်ဒါဟိုဟို ဒီကလေးအခေါက်တော့ကအင်းလေးမှာအပြန်နဲ့တခတ်မှုဖြစ်ွားခဲ့တဲ့ဒါပေမဲ့အခုချိန်မှာကအင်းလေးတဲ့သားအယန်းရုံအေးချမ်းနေပြီးဟိုတငငိနေပြီးအယန်းရုံပျော့စရ်ကောင်းနေပြီဆိုတဲ့ဟာမြို့သမီးတဲ့ဖန်တီးနေတာပေါ့နော်ဒါကတီခါရဲ့အချိုးဆက်ကလူတွေရဲ့စိတ်ကိုအာယူတောင်းတအောင်လုပ်တာလေဖြစ်နိုင်တယ်နောက်တစ်ခုကဒီတော်ထန်ရင်းလုပ်နေလေလူတွေအပြော့သွားအောင်လို့တို့တို့ဒီလိုမျိုးအကွက်စင်ပြီးတော့မှလုပ်နေလို့ကျမမြင်နေပါဘူးနော် ချေဘောတဲ့ဂျန်ပွဲတော်ကိုကျင်းပဖို့စီစဉ်နေသူတွေကစစ်ကောင်းစီလက်ဝေခံအင်းမျိုးသားဖွဲ့ချုပ်ပါတီခေဆန်းရည်ချပိုးချီနဲ့ရက်ကန်းယုံစစ်ကောင်းစီအမာခံထောက်ခံတဲ့လုံငင်းရှင်တွေကစီစဉ်ကျင်းပကြတာဖြစ်တယ်လို့ဆိုပါရတယ်။အင်းလင်းဒေသမှာစစ်ကောင်းစီတက်တွေနဲ့ပြူစောတိတွေဟာနေနေညညအရက်သားတွေကိုအကြမ်းဖက်လို့ရွက်တွေကျွလွနေတယ်လို့ဒေသတွင်းကကွယ်ရေးတပ်ဖွဲ့တွေနဲ့လည်းအခြေမျိုးတိုက်ပွဲထားဖြစ်ပွားနိုင်တာကြောင့်စိုးရိမ်နေရတယ်လို့ဒေသခံတွေကဆိုပါရတယ်။ဒီလိုအချိန်အောက်မှာ ဒေသခံတွေကပွဲတော်ရည်တွေကိုလည်းစိတ်ဝင်စားနိုင်ခြင်းရှိပဲလူငယ်စုကစီစဉ်ချင်းပတ်မဲ့ရေပေါ်တဲ့ချင်ပွဲတော်ကလည်းအင်သားပြပြူတွေကိုကိုစားမပြုတ်ဘူးလို့ဒေါ်ယူလိုက်တင်ကဆက်ပြောပါတယ်ဟိုထောက်ခံအပ်ပေးတဲ့လူတွေတော့အဲ့ဒီပွဲကိုတွားကြမှာပဲဒါပေမဲ့ဟိုခုလိုအချိန်မှာပေါ့နော်ဖက်ဖက်ကနေနည်းနည်းနည်းဆိုးရင်ပူပန်ကြောင်းလဲနေရတယ်နောက်ပြီးတော့မှကိုစင်းလုံးជីမန်းလို့စက်ဝန်းနေအဲ့တော့ โอกกกกแกจงแกนနေရတဲ့လူတွေကအဲ့ဒီဘွယ်ကိုပြေတွားနိုင်ပါမလဲနောက်တစ်ခါအတီကိုမိတ္တဆုွင့်တဲကလူတွေအဖမ်းခံရတဲ့လူတွေပေါ့เนาะအဲ့ဒီအဖမ်းခံရတဲ့လူတွေမိတ္တဆုွင့်တွေနောက်ပြီးဆွေမျိုးနှိစက်တဲ့လူတွေပေါ့เนาะပြီးရင်တည်သွားတဲ့လူငယ်တွေရဲဆွေမျိုးနှိစက်တဲ့မိတ္တဆုအကုန်လုံးအောင်းအဲ့ဒီဘွယ်ကိုပြေတွားနိုင်ပါမလဲတို့တို့ပေါ့လေတစ်ချက်လောက်ပြန်ကြည့်တဲ့ပေါ့เนาะဒါအင်းသားအချင်းချင်းတို့ကပျံပြီးတော့မှဒါအတားတွေကတစ်ဖက်တည်းလောက် ဟုတ်တယ်ဗျာတော့အဲ့လိုမျိုးဒီမှာနေနေဟောအခုစစ်ကောင်စီကျင်းပမဲ့ရေဘော်တဲ့ချိန်မှာတော့စစ်အုပ်စုကိုထောက်ခံသူတွေကအူဆောင်ကျင်းပမှာဖြစ်တာကြောင့်အင်းသားလူမျိုးစုတစ်ခုလုံးနဲ့သက်ဆိုင်ချင်းမရှိဘူးလို့နိုင်ငံရေးတက်ကြွလှုပ်ရှားတဲ့အင်းဒေတာခင်အမျိုးသမီးတယောက်ကပြောပါဗျာ အနာသိစကောင်းစီနဲ့ပြည်သူ့ကွယ်ရေးပူပေါင်းတက်ဖွဲ့ PDF တို့အကြားမှာစည်ရည်တင်းမာမှုရှိနေတဲ့နောက်ချုံမျိုးနယ်မှာအရက်သားတယောက်မိုင်းနှင်မိခဲ့ပါရယ်ဒါ့အပြင်နောက်ချုံမျိုးနယ်လုံခြံကြီးရွာမှာမိုင်းရှင်းလင်းရေးလုပ်နေတဲ့ PDF တက်ဖွဲ့တွေကလည်းမိုင်းပေါက်ကွဲမှုကြုံတွေ့ခဲ့ရပါရယ်လက်ရှိမြေပြင်စည်ရည်တင်းမာမှုအခြေအနေကဘလို့ရှိနေသလဲစည်ရည်တင်းမာမှုကြောင့်ဒေသခံတွေထွက်ပြေးတိမ်းရှောင်မှုကဘလောက်ထိရှိနေပြီလဲဆိုတဲ့အကြောင်းကိုတော့ရှမ်းတန်းတော်စင်ဝိုင်းတော်သူနန်းနောင်ကတင်ဆက်ထားပါရယ် ဒီတော့အကောင့်ရေးပူပေါင်းတဲ့ဖိုင် PDF နဲ့အာနာသိန်းစီကောင်စီတို့အကြဆစ်ရည်တင်မာနေတဲ့နောင်ချုံမြို့မှာအယက်သားတူမြေမြောက်မှိုင်းနေမိပြီးတော့ထိခိုက်တိုင်ရာရခဲ့ပါတယ်။နောင်ချုံမြို့နယ်ညောင်ကုန်းကြီးရွာမှာနေတဲ့အမျိုးသားတူဟာ एपराटो ယနေ့မှာကြံဆိုင်ခင်းစီကိုဆိုင်ကယ်တဆင်းနဲ့တွားနေတဲ့အချိန်မြေမြောက်မိုင်းကို9မီတာလှုပ်သေးတဲ့အခါအမျိုးသားတို့ကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ကြံဆိုင်ခင်းတဲ့ကိုဆိုင်ကယ်တဆင်းနဲ့တွားနေတဲ့အချိန်မှာခြံမြောက်ခင်းလမ်းတွဲမှာပဲမိုင်းနေမိတာတဲ့။ပယ်ဖွဲကလာထောင်တတ်တဲ့မိုင်းလည်းတော့မတိရဘူး။လက်ရှိမှာတော့နှောင်ချူစေယုံကိုပို့ထားလိုက်ပါတယ်။တာအပြင်ပြီးခဲ့တဲ့အေပရလတရနေ့မွန်းလွဲပိုင်းမှာလဲ နောင်ချိုမြို့နယ်လုံခမ်းရွာအနီးမှရှိတဲ့မြေမြုံမိုင်းကိုထုတ်ဖော်လာတဲ့ပြည်တွင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့ PDF တပ်ဖွဲ့ကလည်းမိုင်းပေါက်ကွဲမှုဂျုံတွဲရပြီး၄ဦးသက်မင်းနဲ့ထိခိုက်တန်ရာရမှုရှိခဲ့တဲ့အကြောင်းတိရအခိုင်တွေကဆက်လက်ပြောဆိုထားပါတယ်။အဲ့ဒီနေရာအနည်းတို့မှဆက်ကောင်စီတွေကတွားလာလို့လာတာရှိတယ် အခုမိုင်းကလည်းစစ်ကောင်စီတွေထောင်ထားတဲ့မိုင်းဆိုလာပဲမပြောတတ်ဘူး PDF တွေကမိုင်းဖြုံးမလုပ်ဖြစ်နေတဲ့အချိန်မှာမိုင်းပေါက်ကွဲမှုတွေဖြစ်ပွားခဲ့တာလေးဦးထက်မနည်းတိခိုက်တရာရခဲ့တယ်လို့တည်ရတယ်အဲ့ဒီမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာတွေနဲ့နောင်ချိုမြို့နယ်တိတအခေါရွှေချိုင်အင်းကြီးရွာကျောက်အောင်ကြီးရွာအုပ်စုအတွင်းမှာအာနာတိန်စစ်ကောင်စီတပ်ဖွဲ့နဲ့ပီတုကကွေရေးပူပေါင်းတပ်ဖွဲ့တွေကဆိပ်ရည်တင်းမှနေတာပါ အဲ့ဒီလိုနှစ်ဖက်တပ်ဖွဲ့ရဲ့ဆិရဲတင်းမာမှုတွေဟာစိုးရိမ်နေရတဲ့အနေအထားရှိတဲ့အတွက်တချို့ဒေဒခန့်တွေကနောင်ထိုမျိုးပေါ်ကိုโจတင်ဆစ်ဆောင်တွားရောက်နေထိုင်ရတယ်လို့လဲအမီမဖိုလ်လိုတူအတက်၂၅နှစ်ဝင်းကျင်ဒေဒခန့်အမျိုးသားတူကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ဒီနေ့လဲနှစ်ဖက်တပ်တွေကအယံကိုနီကက်လာပြီးတီးတွေပြခတ်မှုကအချိန်မွေးဖြစ်နေတယ်။ဒါကြောင့် တချို့ကဒ Data Center တွေကတော့မြို့ပေါ်ကိုရှောင်သားကြတယ်အမျိုးတွေရှိတဲ့သူတွေကတော့အမျိုးတွေစီကိုတွားနေရပေါ့တချို့အမျိုးမရှိတဲ့သူတွေကကျတော့လေဒီဒလ5000ကျုံုံနဲ့အင်ငန်းနေကြတယ်အဲ့ဒီလိုโจ تين စစ်ဆောင်ရတဲ့ပြည်သူတွေဟာနောက်ထုံမြို့နယ်ကလုံခန့်ကျေးရွာခေနင်းကျေးရွာဟိုခိုကျေးရွာရွှေချမ်းအင်းကျေးရွာလို့ခေါ်တဲ့ကျူအောင်ကျေးရွာကုန်းကြီးကျေးရွာအုပ်စုကနေဟိုခိုင်းရွာတို့ဖြစ်ကြတယ်လို့သိရပါတယ်အခုဒီချိန်မိုင်းပေါက်ကွဲမှုဟာနောက်ထုံမြို့နယ်အကျွန်းကပထမဆုံးအချိန်လဲဖြစ်နေပါတယ် ፒ ခရက်ဖေဖိုင်လာအချင်းကအာနာတိန်စစ်ကောင်စီတပ်ဖွဲ့နဲ့ပြည်ထုကကွေပူပောင်းတပ်ဖွဲ့တွေအတားထိတွေ့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတဲ့နောက်တေဒတ်ခန့်တို့ကစစ်ကောင်စီတွေရဲ့ပြစ်ခတ်တပ်ဖြတ်မှုကိုခံရတဲ့အပြင်တေဒတ်ခန့်900ကျော်တို့ကလည်းစစ်ရှောင်ထွက်ပြေးခဲ့ရပါဗျမြန်မာနိုင်ငံမြေမြောက်မှိုင်းစောင့်ကြည့်လေ့လာရေးအဖွဲ့ရဲ့၂၀၂၁ခုနှစ်အစရင်ခန်းစာအရမြေမြောက်မှိုင်းနဲ့စစ်ကြံပောက်ကွယ်ပစ္စည်းတွေကြောင့်ထိခိုက်တရယာရမှုဆူဆူပောင်း၃68ခုရှိနေပြီးတော့ ရှမ်းပြည်ကထိခိုက်တရားများအများဆုံးအဖြစ်122ခုရှိနေတယ်လို့ဖော်ပြထားပါတယ်။တိဒါလိုက်နဲ့ရှမ်းပြည်မှာမြေမြုပ်မိုင်းနှိမိတူ၄00နိရခိုင်နှုံးရှိနေပြီးစကိုင်းတိုင်းမှာ700နိရခိုင်နှုံးရခိုင်မှာ700နိရခိုင်နှုံးကချင်မှာ300နိရခိုင်နှုံးနဲ့ကရင်မှာ900နိရခိုင်နှုံးရှိနေပြီးတော့ရှမ်းပြည်ကအများဆုံးဖြစ်နေတယ်လို့ဖော်ပြထားပါတယ်ရှင်။ နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်